เอกมหาปันฑิตมุกุษยาတော်ဖျားကြီးမန္တလေးမြို့ဥစ္စေသွေတမယုံကြီးဘော်တွင်26ခုနှစ်3လ6ခုနှစ်၌ဟောကြားဆုံးမတော်မူအပ်တော်ဖြစ်ပျက်တစ်ခုပိုင်းလင်အကုန်ပိုင်နိုင်ဖို့ဝိနောပမတုတ်အမှတ်3တရားတော်အဲ့ဒီဒီခဏလေးလွန်သွားလို့ရှင်ရှင်ဒကာတော်မတရားတော်မဟုတ်ခင်မနာခင်ကြာသမားကလည်းမဟုတ်ခင်မနာခင် တယောက်ခဏလေးနဲ့တယောက်ခဏတိုက်ဆိုင်လို့ဒီကပြောနိုင်ဆုံးနိုင်တဲ့ခဏဓမ္မတွေကလည်းဆောင်းနိုင်နေနိုင်ရှိတဲ့ခဏကြံမာရေးလေးပြည့်စုံတဲ့ခဏဂရတေသာလေးကိုယ်နဲ့ကိုကောင်းနေတဲ့ခဏဘုရားဒီလေယာဒီစသဖြင့်ဒီလိုခါလဲလွတ်နေတဲ့ခဏဒီခဏလေးလွန်သွားကြလို့ရှင်းရင်ဖြင့်ဓမ္မတွေမိမိယာမိသမပိတာလို့ဆိုလိုက်တယ်ရဲ့ကြုံနေမယ်လို့ဘုရားကဟောတာပါပဲ ဒါကြောင့်ဒီခဏကိုတရားတော်ဝဲလုံးကဓမ္မတွေအလုံးလုံးတဲ့ခဏမှတ်သားနေတဲ့ခဏကိုမလွန်ပါစေနဲ့ဆိုတဲ့ဥစ္စာသတိပေးလိုက်နော်။ကောင်းပြီဒါဖြင့်ဓမ္မတဲ့သဏ္ဍာန်မှာအခုကြုံကြိုက်တဲ့ခဏလားပုဒ်တန်တဲ့ခဏမရှိတော့ဘူးလို့မှတ်လိုက်။အခုကြုံကြိုက်တဲ့ခဏတဲ့ပုဒ်တန်တဲ့ခဏမရှိတော့ဘူးနော်။ဒီခဏအဒီဓမ္မတို့တရားနာရင်မတန်တဲ့ကိလေသာယံသူတွေရဆဲနေပါလေ။ တရားနာရင်မတန်တဲ့ကိလေသာယံသူရဆဲပြီးဒီကလာနေတော့ဒီကိလေသာယံသူကလည်းရထားကြုံဆိုတော့မသားနေတဲ့ပညာသောရံသိနေတဲ့ပညာဒီနှခုနဲ့ဆရာဘုန်းကြီးကပုံစံနဲ့တရားပေးနေတော့ကိလေသာယံသူတွေရဆဲနေတယ်ဆိုတာမှတ်ရတယ်။ဒါရင်ကိလေသာယံသူပြိဿသမုပ္ပါဒ်ချက်သေးရလား။မချက်တဲ့အခါကျလို့ရှင်းရင်တဲ့ ဩကိလေသာယံသူတွေဖြင့်ကြက်သေးသွားပြီ။ဘုဘက်ပြိတ္တိတွေကိုရက်ဆဲအောင်ဒီကနကလုတ်တာပဲ၊နာဆဲခဏ၊သီဆဲခဏကလုတ်တာပဲဆိုတော့ဒီကနလေးလွတ်လွတ်သွားလို့ရှင်ကိလေသာယံသူကချက်ချင်းကြံ့ပြီးဒီကလာတဏှာဝရံကံနောက်ဘဝကိုဇာတိဇရာမရဏဆိုတဲ့ဥစ္စာခဏလေးလွတ်သွားပါရဲ့သူကအပေကြောင့်တောက်လျှောက်ပို့ချာ။ဒါကြောင့်ဒီခဏလေးကိုဘုန်းကြီးဓမ္မတွေမလွန်ကြီးပါနဲ့ဆိုတဲ့ဥစ္
အမှန်ကန်တာပါလေတဲ့ဒကာတော်မဒါကြောင့်ခဏလေးဖုတ်တန်ကြောင်းကိုဘုရားသခင်ကိုရမေကြီးကခဏဝင်းကားဥပိ္ပစကခဏဒီတားဤသောစံတိနိရိယံမိသမပိတာလို့သမဝရပါဠိတော်ကြီးများမှာဟောထားပြန်တော့ဒကာတော်မတို့ကိုယ်ခဏလေးလက်မလို့ရှင်နဲ့ဆိုတာတိုက်တွန်းရနော်ဘုရားကလည်းတိုက်တွန်းတယ်ဒကာတော်မတွေတော့သိဉာဏ်ရှိပြီးလိုက်နာပါဆိုတဲ့ဥစ္စာနှုံးနှွားသဘောတူမှဒီခဏအဆမြောက်မယ်ဟောနိုင်တဲ့ဘုရားကဘယ်လိုပဲပြောနိုင်ဆိုနိုင်ပြီးနေစေကမူတရားဓမ္မတွေကခန္ဓာကအကြောင်းညွှန်းညွှန်းတိုင်းရည်စည်းကအကြောင်းညွှန်းညွှန်းကိစ္စတွေကဘယ်လိုနဲ့ရှုပ်ပြီးတကလားနေကြတယ်ယောဂဥပအန္တရာယ်ရင်းနဲ့နေကြတယ်ဆိုလို့ရှိရင်ဒီကနာလေးကလွယ်သွားလိမ့်မယ်ဒီကနာလွယ်သွားတော့ဘာမှနိုင်လို့မောင်ကိုတို့ကစဉ်းစားရမယ်ဒီကနာလည်းလွယ်ပါရောပြိဿသမုပ္ပါကတမ်းမြဲတမ်းထိုက်မတမ်းဘူးဆိုတော့တမ်းလိုက်တော့ကနာဥပဒံကံပဲဆက်ပေါ့ဘူးကံပြီးတော့လည်းရှင်နေသုတေမနေသေးလုံးသာတိသရမရဏဆိုရတဲ့ကမလာပေဘူးလားအဲ့ဒါမင်းတွေကြောင့်ဒီပြိဿသမုပ္ပါဟာဒကာဓမ္မကိုအပေပဲတန်းတော့ပါလိမ့်မလို့မဲတဲ့အခါကျတော့ဒီခဏလေးကိုတပည့်တော်တို့လွန်သွားတဲ့တွေ့သဘောကျကြဒီခဏလေးမှာတပည့်တော်တို့ဆရာကအကြောင်းညင်းညင်းလို့ခဏပြည့်စည်ခြင်းညံခဏပေါ့ဗျာဒကာဓမ္မတွေအကြောင်းညင်းညင်းလို့ပြည့်စည်ခြင်းဒီကနရေလွန်သွားမယ်ဆိုရင်ဖြင့်ဒီဘက်ကနကတော့ပြတ်ဆက်သွားပြီးဟိုဘက်ကိစ္စတွေကတော့ဘုရားဓမ္မတွေအပေကြောင့်တန်းသွားမနစ်နာဘူးလားအဲ့ဒါတွေသေသေးချာချာသိတော့မှာဩတို့ဒီကားလို့ဖြင့်ဒီကနရင်းနဲ့လွဲတာကိုကျုံနေတာပဲဆိုတော့ပေါ်လာဒါကြောင့်ဘုရားဓမ္မတွေဘုရားကလည်းမြစ်တိုက်ဖြစ်ထားပြီးဒီကလာသိပါစေမှတ်ပါစေကျင့်ပါစေဒီသုံးချက်နဲ့ဟောတယ်ကျေသောနာနိုင်ပါစေ။နာပြီသိပါစေ။သိပြီရှင်းရပါစေဆိုတဲ့စိတ်ထားနဲ့ဟောနေတော့ဘုရားဓမ္မတွေကလည်းသိအောင်လည်းနာရမယ်။နာလည်းနာရမယ်။နာပါလည်းသိမယ်။သိမှလည်းကျင့်မယ်။ကျင့်မှလည်းကိုယ့်ကိုယ်ကိုကယ်တင်တဲ့ကိစ္စပြီး။မှန်ပါဗျာ။သဘောပါကြ။ဘုရားနာရာဒီဘုရားဓမ္မတို့ဘုရုကယ်တင်နေကြတာပါလေ။မိမိကိုကယ်တင်နေတာဆိုတော့ဘယ်နဲ့မိမိကိုကဘာပြည့်နေတာတော့မေးတော့ဒဂရမတို့မိမိကန္နာတွေထဲမှာ
ကိလေသာတွေကလည်းပွက်ပါမယ်ခန္ဓာကြီးကလည်းဒုက္ခသစ္စာကိလေသာတွေပြမန်းကိလေသာမီးတွေကလည်းလောင်နေတယ်ခန္ဓာကြီးမှာအဲဒီခန္ဓာကြီးဒကာဓမ္မတို့ဒကာဓမ္မတွေယုံနာကိလေသာမှာကျွန်းတဲ့ယုံနာကခန္ဓာကြီးထားလိုက်ပါတော့ကိလေသာမီးတွေထားလိုက်ပါတော့မီးနဲ့ကိလေခန္ဓာနဲ့တွဲပြီးတဲ့နေပါတယ်ဆိုရဲဥက္ကမောင်ကစဉ်းစားမလောင်ဘူးလားလောင်ပါလားမီးနဲ့တွဲရဲ့ရှိဘူးဗျကိလေသာနဲ့ခန္ဓာနဲ့တွဲမနေကြဘူးလားဒါဖြင့်ဒီဥစ္စာဒီမီးတွေမှာကိလေသာမီးလောင်နေတာကိုကိလေသာရဆဲအောင်မလုပ်လို့ရှင်မီးရဆဲပါမှာဒါကြောင့်တရားကိုနာပါဒကာဓမ္မတို့သူတော်ရှိကမြတ်တရားနာခြေရောက်ဆက်လောက်ရတယ်နော်ဆရာရောသွားကြမဖို့ခွင့်ရတဲ့ဧကန္တာဆိုရလဲဟောထားတာရှိသေးတယ်နော်သူတော်ရှိကမြတ်တရားနာသေရောစွာချင်းမက်ဖို့ခွင့်ရရင်ဧကန္တဆိုရယ်ရှိသေးတယ်မောင်ကိုရသူတော်ကောင်းနဲ့ဘာလို့ ਆ မြတ်တရားရောသေရောစွာရောမက်ဖို့ခွင့်ရရင်ဧကန္တဒါကလည်းတမျိုးဟောပြီးဒီကလည်းထားပြန်တော့ဘုန်းကြီးတရားဓမ္မတွေနိုင်တဲ့သူတော်လည်းရှိကတယ်လည်းဒီရှိမောရောက်နေကြလို့ရှိကတယ်ဆိုရယ်လည်းချင်းချပါပြီမြတ်တရားနဲ့နားနေကြပါပြီဆိုတာလည်းသဘောပါကြ။သေရောစွာကျင့်ဆိုတာလည်းတုံးပြန်လေနော်။အဲ့ဒါတရားထဲမှာပြလို့ရှိရင်ပေါ်လာပါလိမ့်မယ်ဆိုတာတရားဓမ္မတွေမှတ်ပါ။အဲ့ဒီလိုသူတော်ရှိကမြတ်တရားနာပြီဒီမှာပြန်သေရောစွာကျင့်ဆိုတဲ့ဖြစ်ပြနဲ့မနဲ့ကြိုက်သွားတဲ့အခလျောအကျင့်လေးတစ်ခုရှိသေးနော်။ဖြစ်ပြနဲ့မနဲ့ကြိုက်တာမဟုတ်ဘူးသေရောစွာကျင့်တာပေါ့ကွာ။ဥက္ကံဒီဥက္ကမောင်ရဲ့ဖြစ်ပြနဲ့မနဲ့ကြိုက်တာဘာပါလဲအဲဒါကြောင့်သူတော်ရှိကမြတ်တရားနာသေရောစွာချင်းမက်ဖို့ခွင့်ရရင်ဧကံသာလို့ဆိုရစာဒီပုံနာကြီးခေါ်တာနော်ပုံနာကြီးကတပည့်တော်အရိယာမျိုးလုံးတက်ပေးစမ်းပါခင်ဗျာအရိယာမျိုးလုံးမရှိတဲ့သူအိုရာလည်းမသိနာရာလည်းမသိသေရာလည်းမသိနဲ့တပည့်တော်ကြတဲ့အိမ်နဲ့ကျုံရပါတယ်ခင်ဗျာလို့မာဂန္ဒီပုံနာကြီးလျှောက်တော့ငါဒီတိုင်းတမပင်းနိုင်ဘူးกว่าလို့သေချာဟောပါလေ။ဘယ်လိုဟောပါလိမ့်မလဲဆိုတော့သူတော်ရှိကအောင်กว่า။ဒါကောင်ရှိကအောင်กว่า။မြတ်တရားနဲ့နာအောင်กว่าနော်။လျော်စွာလဲခြင်းအဲ့ဒါမှမဲ့ဖို့ခွင့်ရတဲ့ဧကန္တဆိုတော့သူတော်ကောင်ရှိကမှာပဲဒကာဓမ္မတို့တရားနဲ့နာမှပဲဆိုတာပေါ်လာကြ။လျော်စွာလဲခြင်းမှာပဲဆိုတာသဘောပါကြ။အေးဒါကြောင့်သူတော်ရှိကမြတ်တရားနာသေရောစွာကျင့်မက်ဖို့ခွင့်ရရင်ဧကန္တဆိုတာလေးရတယ်တရားဓမ္မတွေမမေ့စီနဲ့ကျင့်မလားသူတော်ကောင်းကရှိကရမယ်ဆိုတော့ဆိုတာတရားလိမ္မာတဲ့တန်ခါဆရာကြီးဘုသူတိုက်ရှိတဲ့ပုဂ္ဂိုလ်တွေကိုအဲ့ဒီအရင်ရှိကရပြီးတော့မှသူတရားကိုနာရမယ်ဒီတော့ငါပေးပြီးချမ်းမယ်နဲ့နာယုံနဲ့လည်းမပြီးသေးပဲနဲ့လျော်စွာကျင့်အောင်ပဲဆိုတော့ဒါလည်းရှိသေးတယ်နော်။ဒါကြောင့်သူတော်ရှိကမြတ်တရားများလျော်စွာကျင့်မက်ဖို့ခွင့်ရရင်ဧကံသာသုံးပေါက်ဆိုပြသူတော်ရှိကမြတ်တရားများလျော်စွာကျင့်မက်ဖို့ခွင့်ရရင်ဧကံသာသူတော်ရှိကမြတ်တရားများလျော်စွာကျင့်မက်ဖို့ခွင့်ရရင်ဧကံသာသူတော်ရှိကမြတ်တရားနာလျော်စွာခြင်းမက်ဖို့ဖွင့်ရရင်ဧကံသာကဲသမာဂန္ဒီပုံနာကြီးကိုအရှင်ဘုရားတပည့်တော်အရိယာမျိုးလုံးတတ်ပေးသမှာဆိုတော့ငါဒီတိုင်းတတ်ပေးလို့မရဘူးကွာမင်းသူတော်ကောင်းရှိကပါအောင်တရားကိုနာပါအောင်ပြီးတော့မှဓမ္မနိယမောတိပတ္တိဆိုတဲ့လျော်စွာခြင်းနဲ့ချင်းခြင်းပါအောင်အဲ့ဒါမှအရိယာမျိုးလုံးရမှာကွာအဲ့ဒါမှနိဗ္ဗာန်လည်းသိမယ်ခန္ဓာကိုယ်ကြီးကျမ်းမာမှုလည်းသိမယ်ခန္ဓာကိုယ်ကြီးမကြမ်းမှမှုလေဓမ္မသိမယ်နိဗ္ဗာန်လည်းသိမယ်ခန္ဓာကိုယ်မကြမ်းမှမှုသိမှနိဗ္ဗာန်ကိုသိမယ်ရှင်းရပါခန္ဓာကိုယ်မကြမ်းမှမှုသိမှပါလားအဲအမြဲမကြမ်းမှနဲ့ခန္ဓာကိုယ်ကြီးကခဏခဏပြဲလိုက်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 နဲ့နေရာကြီးကိုမသိသေးကာလပတ်လုံးနဲ့ခန္ဓာကိုယ်ယုံမုံကြီးငွေတဲ့နိဗ္ဗာန်ဉာဏ်လေးကတော့မလားမလားတော့ဒုက္ခသစ္စာရဲ့လို့မသိမသိတဲ့အခါကြလို့ရှင်ဘယ်ခါကာလမှသိတဲ့မဉဏ်ကမလာတော့ကြောက်တရားဓမ္မတို့မဉဏ်ပညာမရနိုင်ဘူးဆိုတာပေါ်လာကြပါလားဒါကြောင့်သူတော်ရှိကမြတ်တရားနာသေရောစွာကိုကျင့်ရအောင်မှာကွာတယ်ခန္ဓာနဲ့ဉာဏ်နဲ့ကို
And I've just seen that young man that go get on the way out of the quarter of the season, no? Well, I don't, for you, I don't know, lady. They are not, and they are not your man there. And I've just seen that young man that go get him. Go and look the young man. And I've just seen that young man that go get one more darling, not for many of you, he can now make sure that they reach a young man. That means, to the Sikataga, the Garamaro, me, you go Sikataga. เนี่ยเตียนนาဆိုတာကလည်းနေယူတာပဲရှိသေးတယ်။သရယောသွားခြင်းဆိုတာလေးတလုံးဟာအလုံးကြီးရှိပါတယ်။ဓမ္မနုဓမ္မပရိပတ်လို့ကလေးကအမှန်ကြီးရှိပါတယ်။ဒါကြောင့်အဲ့ဒါကိုခန္ဓာဖြစ်ပြန်တယ်။ဒီကဓမ္မရဲ့ညာမြင်မဲ့နဲ့ကဲ့အောင်လို့ပါလိမ့်မယ်။ခန္ဓာဖြစ်ပြန်တယ်။ခန္ဓာဖြစ်ပြန်တယ်ညာမြင်မဲ့နဲ့ကဲ့အောင်လို့ယနေ့ပြပြပါမယ်ဆိုတဲ့ဥစ္စာဒီကဓမ္မလေးသိသိရှားရှားသာ
ောင်းသွားတာနဲ့ဘုန်းကြီးရဲ့ကိုကျိုးနဲ့တရားဓမ္မရဲ့ကိုကျိုးနဲ့ပါပဲဘုန်းကြီးရဘာဟာနာဖြစ်ဖို့အလုပ်ကြီးတစ်ခုပြည့်စည်သွားတယ်တရားဓမ္မတွေကတံမြာပြတ်ပြီးကိုယ့်ကိုယ်ကိုကဲတင်ဖို့လို့ဆိုမနေ့ကကဲတင်လိုက်ရလို့ရှိရင်တော်တော်ခီးပေါ့အဲ့ဒီကဲတင်မှုလို့ကိုချိုးရင်းသွားတဲ့ကိုယ့်အတွက်ကလည်းနင့်လာလိုက်နော်အဲ့ဒါကြောင့်တရားဓမ္မတွေယနေ့ကြိုးစားပြီးမုန်းမြော်လို့ရှိရင်မှတ်ကြစမ်းပါဆိုတာသတိပေးလိုက်တယ်နော်ဒါဓမ္မတို့ခန္ဓာပရိစ္ဆေသမုပ္ပါနားမလဲဘင်းနဲ့ဒိဋ္ဌိဝိရိကိစ္စမကွာပါဘူးခန္ဓာပရိစ္ဆေသမုပ္ပါနားမလဲဘင်းနဲ့ဒိဋ္ဌိဝိရိကိစ္စမကွာဘူးဆိုတော့သေချာမှတ်ပါခန္ဓာပရိပစ္စုပန်ခန္ဓာပရိစ္ဆေသမုပ္ပါနားမလဲဘင်းနဲ့ဒိဋ္ဌိဝိရိကိစ္စမကွာဘူးဆိုတော့သေချာမှတ်ပါသဘောပါကြဘာနားလဲရမလဲ။ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဒါမနိဟာလေးပြန်ပြောလိုက်ပါဦးမယ်။အားလုံးဒကာဓမ္မတွေဒီဘက်ကသာသမီကြီးမြင့်အမြင်ခံတဲ့မျက်စိအရှင်းတို့ပေါ့ဗျာ။ဉာဏ်ဉာဏ်ရဲ့အသားတို့ဖြူဖွဲတဲ့အသားတို့ဒါရင်နဲ့အမေမိပါရဲ့မျက်လုံးနဲ့ဥပ္ပမံပြက်လာတယ်။မျက်လုံးနဲ့ဒကာဓမ္မတို့ဒါကအမင်းကြီးကမျက်လုံးနဲ့သာသမီတွေဟူသောရှင်ကြီးကြောင့်ကြားခြင်းနဲ့ပြက်လိုက်ပါဘူး။ပြက်လိုက်တဲ့အခါကျလို့ရှိရင်ဖြင့်နဲ့ဒကာဓမ္မတို့တဲ့တဲ့ရင်နဲ့ကြိုင်နေတဲ့ဒီကဖြစ်ရှိနေဒီကမျက်လုံးယုံနေဒီကအရှင်းယုံနေတိုက်ချက်ကဒဲနာတိုက်ချက်ဒဲနာတိုက်ချက်ဒဲနာတဲ့အတွက်ဒကာဓမ္မတို့မနေ့ကလည်းပြောခဲ့ပါလေအဘောရောလက်နှစ်ခုကိုလက်ပွားချင်းခပ်ပြင်းနေရရင်ခပ်ပြင်းနေတန်ထက်တယ်နော်ခနေနေရရင်ခနေနေပဲတန်ထက်တယ်ဆိုတော့ဩသူတို့ဒီကားလေးရိုက်ချင်လာတယ်ဆိုတော့မသေးကြဘူးလားမသေးပါဘူးနေနေရရင်နေနေတန်ထက်တယ်များများရရင်များများတန်ထက်တယ်ဆိုတာအထူးသေးကြနေတဲ့အတွက်ဒီမှာလည်းအချင်းကမျက်လုံးကိုလာရိုက်အချင်းကမျက်လုံးရုပ်ကိုလာရိုက်တယ်ဒီဒါပြန်အချင်းရုပ်နဲ့မျက်လုံးရုပ်လာရိုက်တယ်ရိုက်ချက်နာတော့ကြောင့်ဒကာဓမ္မတွေမှတ်လိုက်သားနော်ဉာဏ်စိတ်ကလေးရဲ့ချက်နဲ့ပေါ်တယ်အတံပေါ်ကလေးပေါ်လာသဘောပါကြဘယ်နဲ့ကြောင့်ဒီတံပေါ်ပါလိမ့်မလုံးလုံးငဲတော့မှသဘောလုံးနဲ့ဖြေချက်စမ်းပါအချင်းရုပ်ကမျက်လုံးရိုက်ချက်နာတော့လို့အချင်းရုပ်ကရိုက်ချက်နာတာနဲ့ဒကာဓမ္မတွေဟောဒီမှာမြင်စိတ်ပေါ်လာအလကားပေါ်လာတာလားရိုက်ချက်နာလို့ပေါ်လာတာ။ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဟောမြင်ကျုပ်သမီးလေးကျုပ်မြင်တယ်ကျုပ်သားလေးကျုပ်မြင်တယ်ဆိုတဲ့စိတ်ကလေးကသမီးအချင်းကရိုက်ချက်နာတယ်နဲ့ကိုယ့်မျက်လုံးရိုက်ချက်နာတယ်နဲ့ကိုယ့်မြင်စိတ်ပေါ်ရပါတယ်။ဒါဖြင့်ဒကာဓမ္မတွေကမြင်စိတ်လားမာလားဆိုတာကဲခတ်ကြည့်သာ။မြင်စိတ်ဆိုတာသိကြပြီနော်။အဲ့တော့မြင်ရရမြင်ရတခုလည်းပေါ်ပါသလားလို့မေးတော့မှဝေဒနာတို့ပညာတို့ဖြတ်ကြဲနဲ့ပေါ်တယ်။မမိတာသူတမီးကိုလည်းသူမမိတဲ့ပညာလည်းပါတယ်။သူတမီးလေးအင်းမျက်နှာလေးညှိုးနေလို့မချမ်းသာတဲ့ဝေဒနာလေး
ဒီနေ့ဝေဒနာလေးတွေတခါတည်းပေါ်လာဘူး။ဒါကြောင့်ဒီနေရာမှာတခါတည်းမှာသူမြင်တဲ့ဆိုလို့ရှိရင်မြင်မှမြင်ခံစားဆိုတာတခါတည်းပါဘူး။မြင်တွေ့ဆိုတော့အဲဒီနေရာမှာတခါတည်းမှာသိသိချာချာမှခန္ဓာ၅ပါးကိုဖြတ်နေပေါ်တယ်။တပည့်ကြကြခန္ဓာကနပါးပေါ်ပါလား။မြင်ရုပ်ကယူသက်ခန္ဓာကိုလေ။မြင်ကမှတ်နေတာကသိရခန္ဓာ။မြင်ကတွေ့တာကသင်္ခါရခန္ဓာ။ ဉာဏ်ကောင်းတာကဝေဒနာခန္ဓာဉာဏ်ကတွေ့တာကသင်္ခါရခန္ဓာဉာဏ်စိတ်ကလေးကဝိညာဉ်နဲ့ဉာဏ်တယ်ဆိုရင်ခန္ဓာ၅ပါးမြင်တယ်လို့ခါရည်ရိုက်ချက်ခန္ဓာ၅ပါးမြင်တော့ဤငါမြင်တယ်လို့ဆိုတော့ဒါဓမ္မရဲ့ဤကိုငါမြင်တယ်ဒါကဤဖြစ်သွားဒါငါမြင်တယ်ဖြစ်သွားတော့ခန္ဓာ၅ပါးကိုငါသွတ်တယ်ဒီမှာဒိဋ္ဌိလာကတ်ဒိဋ္ဌိရခန္ဓာ၅ပါးမိငါမြင်တယ်ဆိုတော့
ီဆိုလိုက်တဲ့ခါကျတော့ဒကာတော်မဟိုးဒီဆိုတာဇာမောကောင်းနဲ့တွေ့လိုက်တဲ့ခါကျတော့ဩခန္ဓာငါးပါးပေါ်တာတက်တက်ပဲငါမြင်တာမှဟုတ်ပဲဒါလို့ကြီးကြပါခန္ဓာငါးပါးပေါ်လာပဲဒကာတော်မမြင်တတ်တဲ့ခန္ဓာငါးပါးပေါ်လာတာပဲဘယ်နဲ့မှကြပါ့မလဲမြင်တတ်တဲ့ခန္ဓာငါးပါးပေါ်တာဒကာတော်မမျက်လုံးထဲမှာကိုခန္ဓာငါးပါးတစ်ကြိမ်နဲ့ပေါ်ချက်သဘောကျလားဘယ်မှာပေါ်ပါလိမ့်မျက်လုံးထဲမှာခန္ဓာငါးပါးပေါ်တယ်လို့သေသေးချာချာမှတ်ကြပါကောင်းပြီဒါဖြင့်ခွေးတို့ဒကာတော်မတွေအော်မြင်တာလေးကားလို့ဆိုရင်ငါသာခန္ဓာငါးပါးပေါ်တာလားသေးသေးချာချာမှတ်ပါဒကာတော်မတို့ဒါဒိဋ္ဌိပြုတ်သွားပြီနဲတော့မဟုတ်ပါဘူးနော်ကြီးကိုငမ်းမြင်လာလားတဲ့အချင်းကြောင့်ခန္ဓာငါးပါးပေါ်လာလားအဲ့ဒါပြောလို့ပြောချင်တာမပြောရဘူးလို့ဆရာဘုန်းကြီးကမကန့်မပါဘူးသို့တော်လည်းကြီးကိုငမ်းမြင်တယ်လို့ပြောတာပေါ့ကိုညာနဲ့ကတော့ပြန်ဩကြီးဆိုတာလည်းဒီပတ်ခံတာငမ်းမြင်တယ်ဆိုတာလည်းခန္ဓာငါးပါးပေါ်တယ်ရှင်းရလားကောင်းပြီဒါဖြင့်ခန္ဓာငါးပါးမြင်တိုင်းမြင်တိုင်းခန္ဓာငါးပါးပေါ်ပါလေမြင်တိုင်းမြင်တိုင်းပါပါလေ။ကောင်းပြီဒီလိုသိထားတဲ့ခါကျတော့ဥက္ကမောင်ရဲ့ဒိဋ္ဌိကပြည့်။ဓမ္မတွေဘယ်လိုပါလဲ။မြင်တာဘယ်လိုမြင်တာပါလဲ။ခန္ဓာငါးပါးပေါင်းစုပြီးဒီကရာမြင်လိုက်တာဖြစ်နေတော့ပေါင်းစုပြီးမြင်တယ်ဆိုတော့မြင်တယ်မြင်မယ်မှတ်မိတယ်ဆိုတော့တင်ညာပါ။တွေ့တယ်ဆိုတော့ဖတ်တာရော။အဲခံစားတဲ့ဝေဒနာကရောမြင်ရတာကောင်းလိုက်တာမြင်ရတာမကောင်းလိုက်တာသူမေးတဲ့ခါကျတော့ဒကာရမတို့သူကချက်မြက်လို့ကျန်တာတွေအကုန်ပါတယ်မဟုတ်ဘူးတို့တော့ဘယ်နဲ့ကြောင့်သက်ကိုဝိညာဉ်ကလို့ရင်သေးတခုတည်းဟောရပါတော့ဆိုတော့ဘယ်နဲ့ဖြေကြသူကချက်မြက်နေတော့သူကသူ့ရဒိဗ္ဗံတွေကမပါဘူးလားပါမယုံလို့ရှိရင်ဒကာရမတွေကဟင်းကျော်ရင်းနဲ့မှာတဲ့ဟင်းကျော်ရင်းဆိုတာတခုတည်းနဲ့တော့မဆိုးနိုင်ဘူးအခုကျောင်းမှာမကျန်နိုင်ဘူးကျန်နေတယ်ပါမယ်ငံတယ်လည်းပါမယ်ရှုံမုံကိုပါရမယ်သို့တော့တောက်ကြဲတဲ့ခါကျတော့မတန်းနိုင်ဘူးကိုတော့ချိုလိုက်တာဆိုတော့ဒီပြင်စားရငံတယ်ရေမင်းကကြဲကုန်ပြောသူ့လွန်နေလို့ဒီမြားလေးပါမပါအဲဒီမှာလည်းဒီမြင်စိတ်ဖြစ်တယ်ဆိုလို့ရှိရင်မြင်ရုံနဲ့တဲ့လို့ဖြစ်တာအဲ့တော့ဝေဒနာပါတဲ့ပညာပါတဲ့သင်္ခါရပါတယ်စိတ်ပါတယ်ဆိုတာမသေးကြဘူးလားအင်းမြင်တဲ့အခါဒကာဓမ္မတို့မျက်လုံးနဲ့ခန္ဓာပင်ပါဖြစ်ဟောဒါငါလားခန္ဓာငါပါလားဒါဖြင့်မင်းငါမြင်တယ်ညီငါမြင်တယ်ဆိုတော့ခန္ဓာပင်ပါနဲ့မြင်ကြပါလေဟောဒါဖြင့်မြင်တာငါလားခန္ဓာငါပါလားဟောဒါဖြင့်ဒီခန္ဓာပရိစ္ဆေသမုပ္ပါဆိုတာဒါခန္ဓာလေးပရိစ္ဆေသမုပ္ပါဆိုတာဒီကြောင်းကြောင့်ဖြစ်တဲ့ဒီရှုသဘောကြလားအကြောင်းရောက်ဖြစ်တဲ့အကျိုးကိုသိရသဖြင့်တရားဓမ္မတို့မြင်စိတ်ကလေးကအလိုလိုပေါ်လာလားခြင်းနဲ့မျက်လုံးကြောင့်ပေါ်လာလားခြင်းနဲ့မျက်လုံးတိုက်နေလို့ပေါ်လာဖြစ်လေသောကြောင့်အားလုံးဒီဘက်ကတရားနာလာကြတဲ့တရားဓမ္မတွေကဩဒီဥစ္စာကြီးအကြောင်းမှုတိုက်ဆိုင်ပြီးပေါ်လာပါလားပေါ်တော့နာမခန္ဓာလေးပါတရားနဲ့ပေါ်ပြီးဖြစ်လေသောကြောင့်လေတရားဓမ္မတို့သိတဲ့တိုင်တဲ့ဩနာမခန္ဓာ၄ပါးနဲ့ငါကအတိုက်ခံရတဲ့ရုပ်နဲ့ပေါင်းလိုက်တော့၅ပါးတော့ဖြစ်မဖြစ်ဘူးလားဒါဖြင့်ဒကာရမလို့မြင်တာဒီခန္ဓာပဲ၅ပါးနဲ့မြင်ပါလေကြားပြန်ရင်ရောအဲနားပြန်ရင်ရောကြားပြန်ရင်ရော
what can you mean? Can you see the angle? Oh, that's it. Nyambu jamu look there. Can I not write a look to you? I'm not put down, Bobby, no? Nyambu jamu look there. I got a matter of body, body. Can I have a tip on it? Tell him, my girl. Oh, I mean, where can I laugh? Who are what I can laugh? Eh, that's it. This is a I mean, where can I hope about the Adamar? I mean, where can I be? Jim Beckham, the other one, who can take a baby? I mean, where can I know Yaku? The guy. But I didn't go, I am there. Yaku for a year long. What that mean? What do you mean there? For one hour, I tell you. That's a Yaku is a bumble. Malay Yavala. Ying, I'm your mother, so there, who my boy? มันไม่รู้ว่าบาเรยังไงนี่ชื่อเนี่ยไม่ใช่รู้สึกอะไรเนี่ยมาขอพี่เชิญไปทําบ่พี่เด้อแก่มาตัวบ่ไปได้กองนี้ดาเพิ่นพ่อใหญ่แก่มาเลยเลือดซ้อซ้ำมัดจัดซ้ำมาเนาะเลือดซ้อซ้ำมัดจัดซ้ำมาดาไม่มวยเด้อโกเฉิมมาอเมียนมาเด้อกูยะนี่60เปลี่ยนนี่ล่ะอะมา60เปลี่ยนนี่ล่ะแล้วมาเลยจ้ะ ဒါပြေဘာလုပ်တယ်နေပါလဲမဖြစ်ပြနေတာမောင်မြေကြီးဘာလုပ်တာတော့กว่าမဖြစ်ပြနေရတယ်ဆိုတာသတိရတော့မှားကအမှန်ကူကမှားတဲ့ရှင်နေပြီဘယ်လိုဆိုကြဩော်ဒါပြင်ဒကာရမကသူ့တော်မှရှင်းမကလို့ရှင်မြတ်တရားမှမနာလို့ရှင်မှားတဲ့ရှင်နဲ့တည်ကြတော့မယ်ဘယ်လိုပါလိမ့်လဲဒါပြေ မသိသေးတယ်မလိမ်မှာပဲနဲ့သေးတယ်မသိသေးဆိုတော့ဝိဇ္ဇာနဲ့သေးသွားတယ်ဘာကြောင့်ဝိဇ္ဇာမဖြစ်ရဘူးပေါ့ဗျာဒါပြင်ဒကာဓမ္မတို့မသိသေးသေးသွားခြင်းကြောင့်မသိတာကခါတဲ့ဒကာဓမ္မတို့ဝိဇ္ဇာဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်เสียဝိညာဏဆုံးမဲ့ခန္ဓာ၅ပါးလုံးလိုက်ခန္ဓာ၅ပါးလုံးလိုက်ဒကာဓမ္မတို့ဒါမသိသေးဖြစ်သွားတယ် มันคิดได้อยู่ล่ะแต่เนี่ยคิดต่อไปอ๋อมติสิโซรัสสาธิธรรมะเนี่ยสัจจะไม่ได้เว้นแต่ตีตัวออกพระญาติสัจจะไม่ได้ตั้งตราเรมาเลี้ยงเลยเออไม่ได้ดาวิสาปุญญนากะสังขาระยะดากะทุกขะทิสสามติไม่ได้ดายะดากะตายธรรมะรู้จักขันธ์ 5 บา ยิ่งงานเนี่ยเสร็จแล้วสัจจะเรียนมาเชิญไล่ตาเนี่ยยกมาขันธ์5บาไม่เชิญไล่ตอไม่ได้ล่ะแค่ไม่ได้ล่ะบาบาเลยไม่ได้ล่ะพี่เสียขันธ์5พี่เสียขันธ์5บาคือบาทิสสาอยู่อ๋อดึกาธรรมะรู้ปิสุกะอวิชชาจ้ะตั้วเปลี่ยนนี้ดึกาธรรมะมาขันธ์5บาทุกขะทิสสาเตียอีป้อล่ะเปลี่ยนนี้ทุกขะทิสสาก็อยู่ทุกขะทิสสาลูกไม่โทไล่ไหนเนาะอเปรนิพพานทุกขะทิสสา ဘာလို့မသိလဲရှင်းမလားမသိလို့ပြုတယ်ပြုတာလည်းသူသိကျင်တာကြည့်လေခန္ဓာကောင်းအချိန်ကနေသူသိကျင်တာမြို့ပဲပြုလိုက်တဲ့အခါကျတော့ဖြစ်ကျင်တယ်လို့ဖြစ်ကျင်လို့ခန္ဓာ၅ပါးဖြစ်တယ်ဩော်ဒါပြန်ခွင့်ရတဲ့ဓမ္မတွေမသိသေးသေးပြီးသွားချရဲဆိုတော့ခင်ဗျားတို့ကကလေးလေးဟာလူပြေလာပြီအမေကောင်းကလည်းရောက်ကြတယ်လူအကြောင်းမှာကောင်းကောင်းမသိဘူးပြေသွားလို့ရှုပ်ရုံးတယ်လို့ငိုတဲ့အမေကလည်းရှိသေးတယ
ဖြစ်တယ်ဘုရားရောက်နေသွားတယ်ဆိုတော့ဥက္ကမောင်းအမေမိပါရီကပဲလို့နောက်တော့ကြာသာပြီးငိုလေးရှိတော့အော်လူကြောင့်မသိဘဲနဲ့သိသွားချက်ဘုရားကဒီတိုင်းမလားဒီမှာကမြားတဲ့ဒီကားလေးဆိုလို့ရှိရင်ပြင်မသိသေးသေးသွားတာဒီကားလေးဆိုရင်မိဘအကြောင်းမသိဘဲနဲ့သိသွားချက်ပါတော့တနည်းခန္ဓာကြောင့်မသိဘဲနဲ့သိသွားချက်သဘောကျ ဒါဖြင့်ကိုเจ้าမှာကိုမသိပဲနဲ့သိရတာသိခြင်းဆိုသိရလိမ့်ခြင်းကိုเจ้าကိုကိုသိမှာတော့သဘောပါကြဒါကြောင့်မှကိုရွယ်ကြီးတွေဘုန်းကြီးများလည်းကဲတင်ယူဆောင်ပေးတဲ့ကာလနေရာကကိုเจ้าကိုမသိလို့ကိုရင်းနှီးခေါ်ရတယ်သဘောပါကြဒါခေါ်ရတာပါလိမ့်မယ်ဩော်ဒါဖြင့်ကိုเจ้าမှာကိုမသိတဲ့ဘုရားနာပေါ်မှန်းလည်းမသိဒီနာနဲ့သိခြင်းဆိုသိလိမ့်မယ်ဆိုရတယ်မသိတော့သိချပါဦးမလား အဲ့ဒီကိုဖြစ်နေလို့ခင်ဗျားတို့သိမချလာဘူးသိသမားလို့ကြီးလာဟောမလားရင်းမကြဘူးအဲ့တော့ယနေ့သိကြပါတော့ဆိုတဲ့ဆရာကိုအကြောင်းကိုသိပါတော့ဆိုတဲ့ဆရာကိုများစွာပဲခင်ဗျားတို့
ဒီနာရှိတာပြီးခါတော့ပြောနေပါလေ။ခဲတာပြန်ဒကာဓမ္မကကိုကြောင့်ကိုသိဆိုတော့လွယ်လိုက်တယ်။ဒကာဓမ္မကညင်ငါနေတယ်ဆိုတော့ခန္ဓာပင်ပါးဖြစ်တယ်။ဟောခန္ဓာ၅ပါးဖြစ်တယ်ဆိုတော့ကိုကြောင့်ကိုသိကိုကြောင့်ကိုသိရေးခမောညင်နာခန္ဓာ၅ပါးဤညင်နာပါလား။ခန္ဓာ၅ပါးပြန်ဒုက္ခသစ္စာတရားဖြစ်ပြီ။သစ္စာပါသိသွားပြီ။ ဒါပြန်ကံကံငါးပါးပြန်ဒုက္ခသစ္စာတရားပြန်ဒုက္ခသစ္စာဆိုရင်ဖြစ်ဒုက္ခပြဒုက္ခပဲဆိုတော့သိပြန်ပြီသိလိုက်တဲ့အခါကျတော့ဖြစ်ပြလဲဒုက္ခသစ္စာလို့သေချာဝေခံပြီးတော့ဖြစ်သွားတော့သိတာကဝိသ။ဘာကြ။ဒါပြန်ဒီနေရာမှာငါကမနေ့ခုနကပြောခဲ့တော့ဝိသမှာ။ကဲဝိသညီရောတာဖြစ်သေးဘူးလား။သင်္ခါရညီရောတာ။ကဲဒါပြန်သင်္ခါရညီရောတာဆိုတော့ခန္ဓာ၅ပါးညီရောတော့သွားဖြစ်။ ခန္ဓာ၅ပါးညီရောတော့သွားဖြစ်ဖြစ်သေးဘူးလားအဝိဇ္ဇာညီရောတာသင်္ခါရညီရောတော့သင်္ခါရညီရောတော့ခန္ဓာညီရောတော့ရုပ်တက်ပါလားခန္ဓာချုပ်တော့ဘာခေါ်ကြလဲဘာသစ္စာဤထုတ်ပါဩပြိလိုက်တဲ့ကျေစုလေးကဒကာဓမ္မတို့ကျေစုများပါလားဩဒါဖြင့်ဒကာဓမ္မခန္ဓာအကြောင်းသိစေပြန်တော့လေဒုက္ခမရောက်တော့ဘူးခန္ဓာအကြောင်းသိပြီးတော့မသိရင်ဖြင့် ပြီပြီစီရင်ဖြင့်ဒုက္ခမရောက်တော့ဘူးဆိုတော့ရှင်းရဲ့အဲ့ဒါကြောင့်ယနေ့ဒီတရားကိုဓမ္မတို့တဲ့ဒီနောဘမတုတ်ကိုဟောနေတာဥစ္စမုံကြီးရှိတိုင်းကဟောနေတာနာမည်ကမတက်သေးတာဘာကြဒီထဲမှာငါပါပါရဲ့သူ့ဘောပါပါရဲ့ငါဥစ္စာဟောအင်းဘာတွေပါလိမ့်ရဲ့သစ္စာအချင်း ခန္ဓာကြောင့်သူဒုက္ခသစ္စာလို့ဆိုရပါတော့လို့နေတော့ဖြစ်တယ်ရက်တာအော်ဒါပြန်ခင်ဗျားတို့မသိတာကဝိဇ္ဇာဆိုတော့မသိတာချုပ်သွားကြသူကဝိဇ္ဇာဖြစ်အဝိဇ္ဇာညီရောတာကသူကလုတ်တယ်သူကအဝိဇ္ဇာကဝိဇ္ဇာဖြစ်သွားတာသင်္ခါရကလည်းအကျင့်ခါရသွားဖြစ်အကျင့်ခါရဆိုတာကခန္ဓာကမလုတ်တော့လုတ်သေးရလားအဲဒါကြောင့်ဝိဇ္ဇာညီရောတာသင်္ခါရညီရောတာ ခန္ဓာညီရောတော့ခန္ဓာညီရောတော့ဆိုရတဲ့ဓမ္မတွေကသိပြီးသောကပရိဒီဝဒုက္ခသောမနသာတွေကသွားပြီးလေ။လာနေသေးရဲ့။ခန္ဓာမမရှိတော့ပဲဓမ္မတို့သောကပရိဒီဝဒုက္ခသောမနသာပယ်လေးပါးတွေလာသေးရဲ့။အော်တဲ့ဖုတ္တမလားဆိုတာဓမ္မတို့ရှင်းပြရှင်းပြပါ။အဲ့ဒါကြောင့်ဓမ္မတို့လူပြေလာသေးကလည်းလူကြောင့်မသိဘဲနဲ့သေသွားတယ်လို့ဆိုတော့ကလေးတယောက်ကိုခင်ဗျားတို့ကဖွဲ့ကံငွဲ့ကံနဲ့ဥက္ကမံပယ်
စ္စာကိုမဒီပဲနဲ့ဒီပါတော့သိချင်းသူအဝိဇ္ဇာနဲ့ဒီပါဝိဇ္ဇာနဲ့ဒီသားတော့သင်္ခါရရဲ့နေပါမနေတော့ခန္ဓာ၅ပါးပေါ်မှလမ်းပေါ်ဘူးအဲဒီလိုတော့ပြောရတဲ့ရှိတော့ဩဒီဒုက္ခကြီးလွတ်ပြီးတကလားဒီဒုက္ခနဲ့နေပြီးတကလားဒီဒုက္ခနဲ့ပဲသိပြီးတကလားနောက်ဒုက္ခပြန်ရရှာလေရယ်ဆိုလိုက်ကြပါပါလိမ့်ဓမ္မကဒုက္ခသောဒုက္ခရှင်။ဘာဖြစ်ပါလဲ။ဒုက္ခသောဒုက္ခရှင်တယ်ဆိုတဲ့ကွာ။ဩဒီကွာဒုက္ခပေါ်မှာနောက်ဒုက္ခပြန်ရှင်တယ်ဆိုတဲ့ကအဲအနေလည်းမကောင်းခဲ့ဘူး။အသေးလည်းမကောင်းတော့ဘူး။နောက်ကွာအရာရော။အရာလည်းမကောင်းတော့ဘူးဆိုတော့သိကြရ။အဲဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေဩသိရေးကြည့်ပါ။သိရေးကြည့်ပါလားဆိုတော့ပေါ်လာလား။အကယ်၍ဓမ္မကြီးဘုန်းကြီးတို့ဆရာသမားတွေကအကူအညီပေးဖို့ဆိုလို့ရှိရင်ငါမြင်တယ်ဆိုတော့ဟောဒီအောင်နောက်ကငါလိုက်ငါဆိုတော့ဒိဋ္ဌိငါဆိုတော့ဘာပါလဲဟောမြင်တဲ့ခန္ဓာ၅ပါးမြင်တဲ့ခန္ဓာ၅ပါးကဖြစ်ညာဟောငါဆိုတော့ဘာပါလဲဒိဋ္ဌိလာလို့ရှိရင်ဒိဋ္ဌိကလောဘပဲကြည့်တာဖြင့်သူကဒိဋ္ဌိဒိဋ္ဌိဒိဋ္ဌိပါဒံလာမလာဘူးလားဒိဋ္ဌိဖြစ်လို့ရှိရင်ဒိဋ္ဌိပါဒံဖြစ်ရကြည့်ရလို့လားဒါပြန်ဒိဋ္ဌိအုပ်ချုပ်တဲ့ကံတော့မလားဘူးဟုတ်လားတဏှာဥပါဒံကံလို့ဒိဋ္ဌိဒိဋ္ဌိပါဒံကံရှင်းရဗလားဒါကြောင့်လောဘကဒိဋ္ဌိကသံယုတ်တံလောဘကအတံတွဲတွဲလာသင်္ကြန်များပါတာပေါ်ကြလောဘကအတံဒိဋ္ဌိကသံယုတ်တံဒိဋ္ဌိနဲ့ရှင်းနေတယ်ကွာဒီလောဘနဲ့လောဘနဲ့ဒိဋ္ဌိကအတူတူပဲပေါ်ကြဒါကြောင့်ဓမ္မတို့ဒိဋ္ဌိခန္ဓာငါးပါးကိုငါတင်တဲ့ပုဂ္ဂိုလ်ကနောက်ကဟောတာလေးကငါတင်တယ်ကတဲ့လုံးကြံလာတာတော့ဓမ္မတို့
ယနေ့မှာဩဒါဘာဘာလေးလုံးလို့မဲတဲ့ခါကျတော့မှဒီကလငါးပါးကဒီအချင်းကုန်မြင်နေတာကိုငါမြင်တယ်ဆိုတော့သူနောက်ကပေါ်လာဒီဟာတွေတစ်ခုလုံးငါမပြောလိုက်ဘူးခန္ဓာငါးပါးကိုငါပြောလိုက်တော့အဟုတ်ကုန်မြင်လာလားဆိုတဲ့ခါကျတော့ဟိုးကျုပ်ကုသတိဉာဏ်လုံးလေးကမထွက်သေးဘူးဟောဥပါဒဏ်ကြောင့်ဆိုပြောလိုက်တယ်ဘယ်လိုများပြောပါလဲဉာဏ်လုံးလေးကမထွက်သေးဘူးတော့ပြောလိုက်တယ်သဘောပါလားမြင်တာမြင်တာတော့မြင်တာပါပဲမြင်တာဟုတ်ကုန်မြင်တာပဲလားဆိုတော့မျက်လုံးကမထွက်သေးဘူးမျက်လုံးကမထွက်သေးတော့ကြုတ်တောင်မှပဲကိုယ်လိုက်ပိုက်လိုက်လှုပ်လိုက်သေးတယ်ဆိုတော့ခាយကောင်မရှိကောင်ပါခင်ဗျားတို့ကလေးကိုယ်တာလေရိပ်ပြီလားအဲ့တော့ဒိဋ္ဌိကမြင်တာကိုငါခြင်းနဲ့တွေ့ဒိဋ္ဌိဒိဋ္ဌိပါတာဒိဋ္ဌိအုပ်ချုပ်တဲ့ကံသဘောပါလားဒီကပါပါလေဒီဘက်ကပါပါလေဒီဘက်ကပါပါလေအဲ့ဒါပြန်ဒီကံနဲ့ဒီကံတွေအပြင်ဒီနေ့ဘယ်နှကံများများပါလိမ့်တော့မရေမတတ်နိုင်မများတော့ဒီကံတွေကိုဒီဒီဟာဒိဋ္ဌိဒိဋ္ဌိကဆိုတော့တဏှာနဲ့တွဲနေတော့ဒီတဏှာတွေကဒီကံတွေစုတာပေရိသံနဲ့ကြောင့်ကြွားရောကြွားဆိုဘယ်ခန္ဓာ၅ပါးကြီးပေါ်ဘူးလို့တယ်မလို့ဘူးလားအဲ့တော့ခင်ဗျားတို့ကဒီကရမတွေကဒီကုသမီးကိုရှင်းနေတာပဲကုသမီးမဟုတ်ကိုပွက်ဖက်ပြီးဒီကရလာနားလိုက်ထုတ်လိုက်လုံးညာပဲသူများကိုသူစော်ကားတာဟုတ်ပါဘူးခင်ဗျားတို့ကခင်ဗျားတို့ကသူများစော်ကားတာသီလပြည့်ဟုတ်လားကိုဟာကိုမသိတော့ဘာဝနာပြည့်သဘောပါလေသူများစော်ကားတော့ကိုဟာကိုဒီတိုင်းလို့ကိုသားသမီးတွေနဲ့ပွက်ဖက်နေတဲ့အခါကျတော့အဲ့ဒါခင်ဗျားတို့ကသီလပြည့်တာကလုံးကနားရတယ်ဘာဝနာပြည့်တာကိုဗလာထားတယ်။ကဲယနေ့သိပြလား။သူများဆိုကားတော့ကိုသားသမီးတွေကိုအမြတ်မထင်များဖြစ်နေတော့။ကဲဘာဝနာပြည့်လို့ရှိရင်ဖြင့်ဘာဝိတ္တပကိစ္စကိုပြတ်သွားကြမက်မလာတော့။လာသေးရဲ့။ဒါပြမက်မလာရင်နိဗ္ဗာန်မရတော့ဘူးစိတ်သာကြောက်ပါတော့။ရနိုင်သေးရဲ့လား။နိဗ္ဗာန်မရရင်ကုန်းစက်ကိုမရတော့မှာပဲ။ကုန်းစက်ကဘာသိစွာတော့အဲ့ဒါနဲ့ပဲခင်ဗျားတို့ဒုက္ခတွေပဲပင်နေဝေပြီးခါလာနေမဲရှိတော့တယ်အဲ့တော့ခင်ဗျားတို့ဖြစ်ခြင်းကဘယ်နဲ့ဖြစ်နေအောင်ဆိုရောက်တဲ့နေရာမှာလည်းဘဝတဏှာကချော့လိုက်သေးတယ်ဘုရားစာလေးကိုတောင်းမှဥက္ကမောသူ့ဘဝတောင်သူ့ဝင်းနေရှိတဲ့ဘဝတဏှာလေးရှိသေးတယ်သူ့ဘဝလေးသူခင်းနေအိုးသူ့ဝဲလေးဖြောင်းနေရတာကိုအမှန်ပြောနေသူ့ဝဲလေးကိုပါးစပ်ကလေးနဲ့ကြိုက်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 ပြီးဖြောင်းနေရတာတရားဓမ္မတွေဒီခွေးလေးကပြင်းတဲ့ခြင်းကလားပြောနေတာဘာဖြစ်လို့လဲဘဝတဏှာလေဗျာတဲကုတ်ကလေးနဲ့မင်းညာက၄မျိုးမှတခါတည်းဖုန်လေးကိုပြီးနေတာပဲဓာတိတဲလေးကဖတ်ပါတော့လားဆိုတော့အိုးသူများအောင်မကြဘူးဒါကိုယ်လာသေးတာလားသူများအောင်မကြဘူးပြောတယ်ကိုယ်ရင်ကိုယ်ကောင်းရှုပ်ပြီးဒီနေရာများဆိုတော့ဘယ်လိုလဲအောင်မကြဘူးဆိုတော့မာနကချော့မချော့ဘူးလားခဏကလေးဒီညာနဲ့အမေကြီးကဘိုးဘွားလက်တည်းကခေါင်းချသွားတယ်ဝါကြဘုံလေဘုံသေးလို့ဆိုမနဲ့မှမျက်နှာသက်ဒီရရီကမျက်မေသေးဒီနေရာကျုပ်ပြီးပါမျက်ဒီနေရာခဲလို့ငင်ရလိုက်တာဆိုပြီးဘဝတဏှာကမနဲ့နေဆက်ထားတော့ပြင်းနေရဲ့အဲ့တော့ဖိုးဝဲစားမပြင်းတယ်လို့ခင်ဗျားတို့လည်းကိုယ့်ဟာလေးနဲ့ကိုပြောနေတာရိပ်မိသလားဆောက်ပါလားဒါနှိမ့်ချပြောတာမဟုတ်ပါဘူးတရားဓမ္မတို့ဖြစ်ကျင်ကြိုက်ပြောတာပါကျက်တော့ဒါကြီးတာကြီးနဲ့မနေရပဲမဲ့လေတက်ကြမို့ဟုတ်လားတံမုန်းနဲ့နေရတယ်ကိုကျူးပြီးနဲ့ကိုတော့ကျုပ်ကတင်းတိတ်နေတာပြောနေတာလည်းတော့မပြောဘူးလားအဲ့ဒါဘယ်လိုချက်ထားတာကျင်းလားဘောဓနာကချက်ထားတာဆိုတာဥပမာပေးကြပါလားဥပမာရဲ့အင်းကြီးအိမ်လေးဆင်းရများတယ်ပြင်းသေးလားဘောဓနာကြီးကြီးကလားရင်းမိပြီဒကာရမတို့အသက်ရကြီးတဲ့ကံကြောတဲ့အင်းကြီးဘဝနဲ့အင်္ဂလိပ်တွေဆင်းပြီးဒကာလာတို့ကြည့်ပြီတို့ကကြာရတတ်ပါရဖြစ်တယ်သူကြာနဲ့ပြောတာဘုန်းဇေယကနေဆိုင်တယ်ဇေယကနေဆိုင်ဇေယကမင်းတက်တက်လို့ရှိရင်ဖြင့်တောင်းမင်းရဲ့တရားတွေမဆင်းတဲ့ခက်လိမကုရိရှင်ကလည်းခက်လိမယ်ဒီနေရာလေးဒီနေပါဆိုတော့ဟိုဒီနေရာလေးမှာသူ့ဆဲလိုက်ခွန်းနဲ့သူ့ခါနဲ့သူ့အဆင်းတက်ကလေးလွယ်တာနဲ့ကိုကသိရှင်မလားလို့လွေးတော့ပြောပါနဲ့မချစမအောင်ရင်ကြီးကလားဘာဖြစ်နေတာလဲမဲ့ဘဝတဏှာပါလားသဘောပါကြဘယ်လိုလဲချော့တာ
ဘောဒနာကချော့ထားတာဒကာရမတို့ရောက်ရပြောတဲ့ဥစ္စာမယုံလို့ရှိရင်ခင်ဗျားတို့ကုဋေထဲမှာလောက်တယ်အများကြီးရှိတယ်ပြင်မဲ့ကိုဒုက္ခစိတ်ဖြစ်ဖြစ်ပြန်မယ်မုံရောက်ပါဘုရားပြင်မဲ့ထုတ်ပြီးကလည်းရေရှိတာရပါမလားရပါဘူးအားပြောင်းဟိုထဲပြန်တို့ပြန်အဲတစ်ချက်များတိတ်သွားနေခင်ဗျားတို့အဲ့ဒီထဲမှာပြောလိမ့်မယ်တစ်ချက်တိတ်ရင်ခဲ့ရင်တော့တစ်ချက်တိတ်ရင်သေးချာကဲမယ်ဆိုတာသဘောပါဥ
နောက်ကြည့်ပို့လို့ဘုရားနဲ့ကိုပြောတယ်။မိဖုရားကြီးရတယ်။ဒီမင်းရှင်မြင်နဲ့နောက်ကြည့်ပို့လို့ဘုရားနဲ့ဘုရုချက်ကလုံးတော့မေးသေးတာရသေးတာ။မေးဘူးလား။အိုးရှင်မြင်မဖြစ်ပါဘူးရှင်မြင်လည်းကြောင်းလေးကိုနောက်ကြည့်ပို့လို့တော့တိုက်ရှင်သေးတယ်ပြောသေးတယ်။ဒီနောက်ကြည့်ပို့လို့ဘုရားပြောနေတာ။နောက်ကြည့်ဘုရားနဲ့ပြောတာ။ဘုရုပါလိမ့်နေရတယ်။ဘဝတဏှာဆိုကြပါလား။သဘောပါကြမောင်ကိုပြေတော်မိဆက်ဘောတနာခမရတို့ဒီလိုဆရာကောင်းကောင်းနဲ့သူ့ကိုရှိသေးရလားဖွင့်ပေးမယ်လို့လာပါ့မလားဆောင်းနိုင်နေလားမရှိတော့ဘူးနော်ကဲစဉ်းလုံးပြည့်ပြီဒါကြောင့်ဒီတစ်ချက်မလို့ကြီးနဲ့ဆရာဘုန်းကြီးကအတန်တန်ပြောနေတာခမရတို့ကပို့ပေါ်လေးပြောနေတယ်လို့မြည်လိုက်ကြဒီတစ်ချက်လွယ်ရင်လွယ်ကုန်ပြီဆယ်မလူကဲမလူတို့ကိုလည်းဒီသာသနာတွင်မှာတောင်မှဒကာဓမ္မတို့ကိုအယတ်ေသပရိပါရိယဖြုံးမှဆရာတော်မကုန်ပြီများများနဲ့ဖြုံးမှလွယ်ကမလားဖြစ်ပြန်မတွေ့ပါနဲ့ကိုသိသက်ရွယ်လေးရှိတဲ့ပုဂ္ဂိုလ်လည်းပါတယ်50ရှိတဲ့ပုဂ္ဂိုလ်60ရှိတဲ့ပုဂ္ဂိုလ်လည်းပါတယ်ဒါတောင်မှသူ့ကိုတဲမလို့ဘူးလွယ်ကြပါ့မလားအဲ့တော့ဘယ်နဲ့မလွယ်သလုံးတော့နေတော့မှာခင်ဗျားတို့အိမ်အောင်ကြရတော့ဟိုပျော်ကြသလားလို့မေးတဲ့အခါကြရတော့အိမ်အောင်မကြရင်အလူဘဝရတော့ပျော်ကြသလားဟာပျော်တာပေါ့ဗျာဆင်းရဲလို့ပြောတယ်ဗျာချမ်းသာလို့ပြောမုန်းပေါက်ဖြဲရောက်ရပြောလိုက်သဘောကျဆင်းရဲကလေးရောလဲနှစ်ပြောရဲနဲ့ပြောတာပဲကြီးကြီးတဲ့နေပေါ့ချမ်းသာတဲ့ကလေးလဲလက်ဘဝမချပဲနဲ့ပြောနေတာပဲဒကာဓမ္မတို့နော်အဲ့တော့ဥပုပ်ရှင်လဲဒီနေ့ဆင်းရဲဆင်းရဲကလေးကလည်းသူဆင်းရဲဥပုပ်နဲ့ပြောတာပဲသမားရဲ့ပုဂ္ဂိုလ်ရဲ့မတော်ကားလေးစားဗာလေးစားဝယ်ပြီးပြောတာလေသူ့လေးရယ်ဘဝတဏှာကတော့မသိတော့ဘူးနော်အဲ့တော့ဒကာဓမ္မတွေတိရစ္ဆာန်တွေဂုံပွားလဲသွားတော့ဒီတိုင်းနေပြီမြင်းမင်းများဒကာဓမ္မတွေမိုးမိုးချင်းအမေများသုံးလေးပါပါလိုက်ပြီးပြောလိုက်မိုးလို့ပြင်မဲ့ခေရောက်ခါရှိသုံးပါပါတယ်ဘာဖြစ်တာလဲအဲဘာတိအောင်ဘဝတဏှာလေရာရိမ့်ပြီဗလားအဲ့ဒါကြောင့်ဒကာဓမ္မတွေတိမ့်သွားရင်ကဲမဲ့လို့မရှိဘူးနော်သဘောကြဒါကြောင့်ဒီလေးကြီးဆုံးမြောင်ချုပ်ပါအဲ့ဒါကိုပြောကြပါစို့တဲ့ဒကာဓမ္မတွေကိုသင်ရတာကသာရင်သင်လိုက်လို့ဆရာတော်ကသင်လိုက်ရင်ဥက္ကမအလွယ်လေးနဲ့ပြီးတယ်နော်ကိုယ့်အဖြစ်ကိုကိုယ်မသိဘူးအဲ့ဒါပေါ်နေရတာကကြားနေတာသဘောပါကြဒါပြန်ညငါမြင်တယ်ဆိုတာဟုတ်ပါရဲ့လားလို့မေးတော့အပြောတော့ဟုတ်ပါရဲ့တဲ့ဒီတိုင်းရှင်နေတော့ပါတယ်နဲ့ညီဆိုတာလည်းအရှင်းငါမြင်တယ်ဆိုတာခဏငါပါဘာကြမင်းဆိုတော့ကမင်းနဲ့ဆိုတော့အဲ့ဒီကဲဆိုခန္ဓာ၅ပါးမှန်ပြီလာတဲ့ခါကျခန္ဓာ၅ပါးဘာသစ္စာလဲဘယ်နဲ့ကြောင့်သူဒုက္ခသစ္စာလို့ဘုံကိုယ်တို့ဥက္ကမောင်တို့ကဆုံးနေမှာလဲဖြစ်ပြန်လို့ဒီဒုက္ခပြည့်ဒုက္ခဒကာဓမ္မတို့ဖြစ်လဲပြည့်လဲဖြစ်လဲပြည့်လဲဒုက္ခသစ္စာမဟုတ်လားခဲတာအဲ့ဒီကဲဆိုသိတာကဘာခေါ်ကြမလဲဝိစာဒါပြန်ဝိစာထုတ်ပြီးတော့ဒကာဓမ္မဒီခန္ဓာ၅ပါးရအကြောင်းကိုပြပြနေရတာမပြပြတော့အတ္တခါရဖြစ်သွားတယ်။ဒါကြောင့်ဝိဇ္ဇာအတ္တခါရမပြပြတော့ဒီနောက်ခန္ဓာဒုက္ခသစ္စာသေတိသာမန်နဲ့လာမလားမလားလားနိရောဓသစ္စာပြလိုက်တဲ့အချက်ကလေးဘလောက်ခုတ်တာပေါ်ရဘုလိုဒီအသိနဲ့မကျေနပ်ပန်းနဲ့ဒီအသိကိုအမှန်လေးရအောင်ပွားများပြီးသိတဲ့သိအောင်လုပ်ရလို့မယ်မလို့ပါပဲဗျာအဲ့တော့သမင်းညတရားဟောဆရာဆိုတော့အသိကလားသိသိမင်းသောတာပါပေါ့ဆိုတော့လဲဘာကြောင့်လဲတော့ဆိုတော့မေကသစ္စာဆိုတာသမာဓိကြီးကမေကမလောက်ဆုံးတော့သူ့ဘာကိစ္စရှိဆုံးဆိုဘာဝိဇ္ဇာဘာကိစ္စရှိတယ်။ဒါပွားရအောင်မယ်။ပွားအောင်မယ်ဆိုတော့သိရင်ကသောတာပန်လို့တချို့ပြောဆိုနေကြလို့ရှင်လေအဲ့ဒါလည်းမယူကြနဲ့ဘူး။တဘွားလုံးနဲ့နာသွားတယ်ဒါကဘာလို့နဲ့လာသွားတယ်လေကိုယ့်ကိုယ်ကိုအတင်းကြီးပြီးတခါတကယ်ကအောင်မဲ့တယ်လည်းမဟုတ်သေးဘူးခဲတာရင်ရှင်းရပါလားတရားဓမ္မအဲဒါကဒီလိုလုပ်ကြပါစေတရားဓမ္မကဒီကံ၅ပါးဒီကံလို့ဆိုလို့ရှိရင်ခင်ဗျားတို့
ဒုက္ခသစ္စာမာနသိပါပြီရှင်းလို့ခါကြတဲ့ကမာနသိသွားကြောင့်ဒုက္ခသစ္စာဆိုတာသိကြပါပြီဆိုတော့အားလုံးဒုက္ခသစ္စာကိုဒီကရမရောမရှိဘူးနော်ဒီတရားဝေဒနာကြရင်သိညာကြရင်တခုတင်ရှိပါတခုရှိတော့ငါကငါးပါးပြင်တာတခုပြတဲ့ဉာဏ်ရောက်ပါအဲ့ဒီမှာသိကြအောင်တခါတည်းမှတ်တယ်တို့တခုတည်းရှိနေမယ်လို့ဆရာဘုန်းကြီးကတခုတည်းရှိတိုင်းတယ်ဒီကနေ့ငါးပါးဘယ်နဲ့လုံးမလုံးနင်းကငါးပါးရှိတယ်ဒါဒ
ြန်ရောက်မှလားမကြံရစ်တာကိုဘုရားသခင်ကိုရမေကြီးကဟောတာကိုခင်ဗျားတို့ကဒီကောင်းကြီးတွေဖြစ်တော့အမှန်ကန်လို့ရှင်ပါတယ်ဗျာဘုရားဟောပါဠိတော်လေးနဲ့ဆိုတော့ဟောဒီစိတ်ကြီးကဝိညာဉ်နော်ဝိညာဏပြည့်စရာဒကာဓမ္မတွေဟောဒီကမှနိုင်ရုံပါဘူးဒီမြင်ရကနိုင်ရုပ်ကိုကျွန်တော်ဝိညာဉ်စဉ်းစားရနိုင်ပြီပေါ့ဗျာဒါကဝိညာဉ်မြင်တဲ့ဝိညာဉ်နော်ဝိညာဏပြည့်စရာကံနာမှုပါတယ်ဗျာဝိညာဏမဖြစ်ဘူးလားဒီနိုင်ရောဝိညာဉ်နဲ့တွေ့ဖြစ်နေတာသဘောကျလားဒါကြောင့်ဝိညာဏဖြစ်ဗျာနာမှုပါဖြစ်ဗျာခဲခါအော်အတူဖြစ်တာလို့ဆိုတော့ပေါ်လာဝိညာဏနေရတာနာမှုပါနေရတာအော်ဒီခုချက်ကုန်ချက်တယ်လားငလကလာပြီးတော့ငါတန်ရုပ်ပါဠိတော်မှာသိချာလာတယ်လို့မှတ်လိုက်တန်ရုပ်ပါဠိတော်မှာဒီလိုလာပါတယ်လို့မှတ်လိုက်ခင်ဗျားတို့ကပါဠိတော်ကိုမနေနဲ့ဘုန်းကြီးများကလည်းအမျိုးမျိုးပုံပြောရတယ်နော်ခင်ဗျားတို့ကတော့အော်ဒီလိုဖြစ်ရင်တခုဖြစ်ရင်ခန္ဓာ၅ပါးတစ်ပါးနဲ့၄ပါးပြီးပြီ။တစ်ပါးနဲ့၄ပါးလဲ၄ပါးနဲ့တစ်ပါးလဲမကြင်တခုဖြစ်ရင်ကိုပြတ်ပြင်းကြပါလား။ဒါနဲ့တခုဖြစ်ရင်ကိုပြတ်ကြပါပဲဆိုတာမှတ်ထားလိုက်ပါတဲ့။ဟိုခဏိကပြည့်နေကိုကြောက်ပြီးမင်းနေနော်။ကိုညာနဲ့ပိုင်နဲ့အပြည့်နဲ့ကိုနိဗ္ဗာန်သွားရမှာလေ။ပါရှင်းပြီနော်။ကောင်းပြီဒါဖြင့်ဒကာဓမ္မလို့ဤငါမြင်လာလားတဲ့ဒီတက်ခံတဲ့ကြောင့်ခန္ဓာ၅ပါးပေါ်လာလား။ဟောဤပါရုံမြောက်ခန္ဓာ၅ပါးပေါ်လာတာဆိုတာသိကြပါလေ။မသိကြဘူးလား။ဒါဖြင့်မြင်တိုင်းမြင်တိုင်းမျိုးလုံးနဲ့ခန္ဓာပဲနှစ်ပါးဖြစ်တယ်။ဒုက္ခငါးပါးဖြစ်တာတော့သိကြတယ်။ဒီပါဠိဒီမှာသိကြပုံပြတာ။ဒုက္ခတော့ဒကာဓမ္မတွေကစိတ်ဓာတ်ဥပဒနာရှိမှရှိမြင်စိတ်ကလေးတစ်ခုသာဖြစ်တယ်။မြင်ပြီးဖြစ်တာပဲလို့လည်းရှိလား။ကြည့်လိုက်တော့ဇာတ်ငါးပါးလည်းလဲကုန်ဘုရားဒါတွေကစာပြောပြောမြည်ရတဲ့ဒကာဓမ္မတွေတရားမှအလုတ်ပြက်တယ်ရှင်းမလားတန်လျာပြင်းအောင်လို့ကပြောနေရှင်းပြတော့မြင်သိပြည့်ရင်ဇာတ်တွေဒါဖြင့်ခင်ဗျားတို့ကဘာတလုံးနဲ့ရှိမယ်အဲရှားစိတ်ကလေးတလုံးနဲ့ရှိရှင်းစိတ်ကလေးတလုံးနဲ့ရှိနန်းစိတ်ကလေးတလုံးနဲ့ရှိဆိုစိတ်ဓာတ်နိဗ္ဗာန်အဖြစ်သဘောကျကောင်းပြီဒီကဲ့သို့သိလာတဲ့အခါကျတော့ရှင်းဆိုတဲ့ဥစ္စာကြီးဒကာဓမ္မတို့တရားမဟုတ်ပါဘူးတဲ့ဒီကမဲ့ကျင်ငါပါဟောတာခန္ဓာမဟုတ်တော့ဘူးဒီကဓမ္မကမဲ့ကျင်ငါပါနဲ့မြင်တဲ့ကောင်မှာမြင်စိတ်ကလေးကိုဖြစ်ဖြစ်ကြည့်ကြားတဲ့ကောင်နာတဲ့ကောင်မှာကြားတဲ့ကောင်လည်းရတယ်မှာဖြစ်တဲ့ကျောကိုပေါ်မှာရတဲ့ယံနဲ့ပါလို့မှာရတဲ့ယံနဲ့စိတ်ကလေးဖြစ်ဖြစ်ရှိဒုက္ခတာကုတာဝိညာဉ်ချမ်းသာရင်ဒုက္ခတာကုတာဝိညာဉ်ဖြစ်ဖြစ်ရှိပြီဘုန်းနဲ့ကြံစိတ်ကလေးလာပြန်တော့အဲဘာမှခင်ဗျားတို့ကသာသာတဲ့ကြံစီမင်းနဲ့သမီးတဲ့ကြံစီမင်းနဲ့ကြံစိတ်ကလေးမို့လာလို့ရှင်းတယ်။ဟောသူလေးကလည်းဖြစ်ပြီးတဲ့ဒုက္ခသစ္စာပဲဆိုတော့ညံညံသာလုံတော့ညံညံမလို့ရင်အတက်ပေါက်မယ်ခင်ဗျားတို့ညံညံမလို့လို့ရှင်းရင်ဘင်းဒီကဓမ္မကအတက်ပေါက်မယ်ဆိုတဲ့အကြာကဥစ္စာမရှင်းပြပါဘူးနော်။ဒါသားလေးကြောင့်ကြံစီလိုက်ကြံစီတော့ကြံစီနေတဲ့တွင်လေပဲကြံစီတဲ့စိတ်လည်းပေါ်ပါရောအွေလေးရရောက်လာတော့စိတ်ကတော့မချဘူးဆိုတော့ဘောဓာရမှတ်ပါလေအတက်ပေါက်ပြီကြံစီတဲ့စိတ်ကအတက်ပေါက်ပါဒါကပါလေကြောင့်ပါလေကြောင့်ပါလေသရိယာတဲ့စိတ်ဆိုတော့ပါပါလေသရိယာတဲ့စိတ်ဆိုလို့ချင်းဒီသားလေးအတွက်ဘယ်လိုကြံရပါမလို့ဆိုဝိတ္တဒီဘောမလာဘူးလာပြီတဲ့ကြံတာကြံရတယ်သူ့ရှင်နေနဲ့ကိုးထောက်ပနိုင်တာကလည်းလူသေးမှဆိုတော့ခဲကြီးပဲဆိုတဲ့ဓမ္မနာတရားလာ။ဓမ္မနာကလည်းတောကလာ။တောကလည်းပြိယောဒုက္ခဓမ္မနာက။အဝိဇ္ဇာကသာသနာဖြစ်နေကော။ဒါတော့အဝိဇ္ဇာဖြစ်တဲ့သင်္ခါရကြောင့်ဖြစ်။ဒါလေးအတွက်ကြံကြိလိုက်တာဒကာဓမ္မတို့ဒေဝရောက်တော့။ဘယ်ကြောင့်ရောက်လဲ။ဒါတယောက်အတွက်ကြံကြိလိုက်တာနော်။သမီးလေးအတွက်ကြံကြိလိုက်တာရော။အဲ့ဒါကကြံကြည်စိတ်ကိုခင်ဗျားတို့ဒီကနေ့မဲ့လိုက်နိုင်လိုက်ဝိပဿနာမဲ့လိုက်နိုင်လိုက်မလိုက်နိုင်ခင်ဗျားတို့ကိုယ်ချင်းရနေတယ်အိမ်မပြောင်းခင်ဗျားတို့ကလည်းကြံကြည်တာကလွန်ထွန်းတယ်
။ဒါကြောင့်ပြောပြီးလို့ရှိရင်မကိုအိမ်မပြောဘူးနော်။သမီးကြောင့်ပြောပြီးလို့ရှိရင်အယောင်းဝအယောင်းတွေအခုလို့ကတွေးမိကြရင်အိမ်မပြောတာဘာဖြစ်တာလဲဆိုတော့ဒေါသဒေါကပရိဒေဝါဖြစ်တာ။အိမ်မပြောတာဘာပါလိမ့်။ဟောတယ်အိမ်မပြောတာတရားဓမ္မလို့အပယ်ရိက္ခာရှိတာပါ။ဘာပါလိမ့်။ဒါနဲ့ပတ်သက်သမီးနဲ့ပတ်သက်ပြီးအိမ်မပြောတာဘာလို့ကြတာလဲ။အပယ်လမ်းကြီးနှုတ်ဆက်နေ။ဘယ်ကနေနှုတ်ဆက်အိရတဲ့ကဂျိန်ဒီဗလားဘယ်ကနေနှုတ်ဆက်တာပါလဲ။အိရတဲ့ကနှုတ်ဆက်တယ်ဆိုတော့မောင်ကိုပြိဿသမုပ္ပါကဒီမှာသွားပေါ့။ဘာလဲပြိဿသမုပ္ပါဆိုတာတော့သူတမ်းမှာပဲ။မတမ်းဘူး။တမ်းလို့ရှိရင်သူပယ်ကြအောင်ပဲတမ်းညာနဲ့တမ်းပေါ့။မတမ်းဘူးလား။အဲ့ဒါကြောင့်တရားဓမ္မတွေခင်ဗျားတို့ကြံရည်တဲ့စိတ်ကိုလည်းဘာလို့ကြံရှင်မြောင်ရှိပါနော်အညွန့်မပေါက်ရှိပါနဲ့အညွန့်ပေါက်ရင်အပယ်ရောက်ပါလိမ့်မယ်အညွန့်ပေါက်ရင်ရောပါကြဒါဖြင့်ငါဓမ္မတို့ဒီဥစ္စာရှုပေးပါလို့ဆရာဘုန်းကြီးကသင်လိုက်တာကစိတ်ချောင်းမျိုးကိုသင်လိုက်နော်စိတ်ချောင်းမျိုးသင်လိုက်ပါတယ်သက္ကုတ္တကဏ္ဍလေးကကာမနမနဆိုတာအမနာကျေပါတယ်လောဘလည်းမနဒေါသလည်းမနမောဟလည်းမနပါပဲကောင်းပြီဒါရင်ဘယ်စိတ်လာလာတရားဓမ္မတို့ဘာလို့ရအောင်ဒီစိတ်ရှိတော့ခန္ဓာတစ်ပါးတည်းရှိတော့ငါးပါးကနေဖြစ်သွားဘုံပါသွားတဲ့ဆိုတော့ရှင်းနဲ့ဗလားကောင်းပြီဒါဖြင့်ဒါဘယ်နဲ့ကြောင့်ပြက်ပါလိမ့်မလို့ဆိုတဲ့စားဒီလိုပြန်ပြီးစဉ်းစားကြအောင်ဩအနှစ်ပါးတာမရှိလို့ပြက်ဘယ်နဲ့ကြောင့်ပြက်ပါလိမ့်ကျန်ပြီးလဲစိတ်ကြီးပြက်တာဘယ်နဲ့ကြောင့်ဘောပါလိမ့်အဲမြင်းစိတ်ကလေးပြက်တာလေကောင်းပြီကြံစိတ်ကလေးပြက်တာလေပေါ်ပြီနော်ဒါပြက်တာမြင်အနတ္တဘုပါသွားတာမိစ္ဆာဒုက္ခအနတ္တသုံးချက်စလုံးပါတယ်ယံနိစ္စံတန်ဒုက္ခံဂရိဝအနတ္တသဘောကျယံကျင်တရားချင်းအိဋ္ဌာအိဋ္ဌာပဲတန်ထိုတရားဒုက္ခံဒုက္ခပဲတခြားစီမှမနေနဲ့ဂရိဝတို့အိဋ္ဌာဒုက္ခဒီပလင်အနတ္တအနတ္တပဲဆိုတော့အိဋ္ဌာဒုက္ခအနတ္တဆိုတာစကားပါပြတာရှင်ပြတော့ဖြစ်ပြီးပြက်တာကြီးပါဘောပါကြ။ဒါပြန်ဖြစ်တဲ့ဇလုံးရှိလိုက်ရင်ဘယ်နှခုပါသွားလဲ။အနိစ္စဒုက္ခအနတ္တဒုက္ခသစ္စာအတုပ၅ချက်ပါသွား။အတုပဆိုတာသိပေါ့။ကိုယ်ကိုယ်စိတ်ကလေးသိသွားတာအတုပမဟုတ်လား။ကိုယ်ရုပ်ကလေးသိသွားတာရော။အဲအတုပပဲဆိုတာသဘောကျကြ။ဒါပြန်ဖြစ်တဲ့ဇလုံးမြင်လိုက်တော့ဘယ်နှချက်ပါသွားလို့နေတော့။အနိစ္စရောဒုက္ခအနတ္တအတုပဒုက္ခသစ္စာသာသာပြန်နေတာတဲ့ရှင်ကြီးဖြစ်တဲ့ထဲအကုန်ဝင်လာတယ်သဘောပါကြဘယ်ထဲအကုန်ဝင်ပါလိမ့်အဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာကြက်ကြက်တဲတဲ့နဲ့လည်းယနေ့နာညာတော့လေရုပ်သာဩဆရာဘုန်းကြီးသိချာရှင်းပြတော့ဖြစ်တဲ့သလုံးပိုင်းရင်အကုန်ပိုင်တာပဲဘယ်လိုမှကြောင်ဖြစ်တဲ့သလုံးပိုင်းရင်အကုန်ပိုင်တာပဲဆိုတော့မသိကြသေးဘူးလားဒါဖြင့်ဖြစ်တဲ့ကပါသစ္စာအင်းပိုင်နာကဘာသစ္စာလဲသဘောကျသေတာကဘာသစ္စာလဲသမှုရာသစ္စာသဘောကျသေတာကဘာလဲအကောင်းကြီးသမှုရာသစ္စာချုပ်ခြင်းတော့နောက်ခန္ဓာမလာတာကအဲသမှုရာသစ္စာဆိုတာဒိဋ္ဌိပါရောဖြစ်ရှင်းကြဗလားဧကံတရာဓမ္မတွေဒီကားလို့ဆိုလို့ချင်းစင်းတဲ့ဒီထဲမှာနှစ်ကလေးနည်းနည်းရှာကြအောင်နော်စောင်းကပါခြေကရှင်နေရောက်ရှိဥက္ကမောင်ခြေကရှင်နေရောက်ရှိပါလေတဲ့ခနဲ့နားတာလေးကနိုင်နေနဲ့ပို့လိုက်ဒကာဓမ္မတွေခြေကရှင်နေရောက်ရှိတော့စောင်းကြည့်တဲ့လူကမောင်ကိုစောင်းကြည့်တယ်စောင်းကြည့်လိုက်တဲ့အခါကျတော့သူကလည်းအိယာကအိယာတွေမနဲ့စောစောလို့နေတဲ့ချင်းစောင်းကြည့်တာကြားတဲ့အခါဒီသံတေကောင်းတဲ့သံပါလားအမှန်ရသာရှိတဲ့သံပါလားအမှန်မှန်မြတ်တဲ့သံပါလားဆိုပြီးကဲဆောင်ကခေါ်ကြီးกว่าဆိုပြီးသွားခေါ်တယ်မင်းဆောင်တဲ့အတန်မင်းဆောင်တဲ့မှာအတန်ရှိတယ်ဘုရားမောင်ဆောင်တဲ့ဘာရှိတယ်အဲ့ဒီကလွယ်စုဘူးလားလွယ်နေပြီတရားဓမ္မတွေဆောင်တဲ့အတန်မှမရှိပဲဆောင်တဲ့မှာရှိတာကတရားဓမ္မတို့ဆောင်ွက်ဆိုတဲ့အတန်ရဲ့အပေါ်ဥထားတဲ့သိရဲ့ကျိုးလေးတွေရဲ့ဓာတ်လေးတွေရဲ့ဟင်ခတ်တံလေးရဲ့ဘယ်အတန်ပါရဲ့မပါဘူးဆိုတာသဘောကျအဲသုံးတဲ့အတန်မရှိဘူးဆိုတာသူကလည်းမင်းသာဖြစ်နေတယ်ပညာမဲ့တဲ့မင်းဖြစ်နေတော့ဥက္ကမောင်ကြီးသုံးတဲ့မှာအတန်ရှာရမယ်ဆိုတာအမိတ်ဆို
ကဲဒါဖြင့်ရှင်မအောဇာဆိုတော့တခါတည်းမောင်မြမလွန်လာနိုင်တာလေဘောကဆယ်စိတ်ခွဲလိုက်တာဒီဆောင်ဒါနဲ့ဆယ်စိတ်ခွဲလိုက်အတန်တန်တန်ရမဝတ်နေလေအမရေဇန်ကြီးတမနဲ့တွေ့ရတယ်ဒါရမတို့ဒါလည်းဆယ်စိတ်ခွဲပြလိုက်တယ်မောင်ကိုမတွေ့ဘူးဟာစိတ်တရားခွဲกว่าမတွေ့ဘူးဆိုပြီးခွဲလိုက်ရွယ်လိုက်ခွဲတာပဲတွေ့တော့တွေ့ရလားဒါဖြင့်အမောင်းတောင်းပါအောင်กว่า ဒါကဓမ္မတော့ငကောမရှိတာကနေလဲပေါ့ဘောပါပြီနော်မောင်းတောင်းလာမတွေ့ဘူးမောင်းတောင်းပြီးဒီကရလေလွှမ်းအောင်ဟေးစပါးလေးဆိုလေးလိုက်စမ်းခြေပွားနာမှာအတန်လာအောင်နေမယ်လို့သူကထင်အတန်ဘုရားနေလွှမ်းမယ်အတန်ကခြေပွားနာမှာလာပြီးသူ့နေလိမ့်မယ်လို့သူထင်တယ်တပါးရှိတယ်လို့ပေါ့ဗျာအဲ့ဒီလိုလည်းမလာဘူးလို့သံတော်ဥဒ္ဒေညဇာနာဒါဖြင့်မိချို့กว่าဒီကံခွက်ပြေတယ် ပြောလိုက်ကြတာတရားကချက်သွားတယ်တရားဓမ္မတော့အံတွေ့ရရှင်းမလားအမိချို့လုံးမမရသေးမိပြီးတဲ့အံထင်တဲ့ကွာရေညှိုးကြည့်ဦးရေညှိုးတာလည်းသူသိခိုးကကန့်ကူးပြေးလိမ့်မယ်လို့ရှင်းတယ်ဒီတန်းဒီလိုကူးပြေးပါရလားရှင်းပါဘောဒါဖြင့်ဒီဆောင်ကြီးတတ္တိယတရားဓမ္မတို့ဘာမှအသုံးမကျတဲ့တတ္တိပါလားလို့သူစိတ်ထဲသိတယ်ဘာမှအသုံးကျလို့မရပါလားဒီတဲ့အံကလည်းမဟုတ်ပါလားအသုံးကျလို့ဘာမှမရပါလားဆိုတာသူသိ
စိတ်ခွဲချတွေ့ပါမလားစိတ်ကြာခွဲချတွေ့ပါပါဘာကြပြီနော်ကဲဒကာဓမ္မတို့ထောင်းပါဦးနဲ့လေးနဲ့လက်ကြည့်ပါဦးငါလေးနဲ့လာဝတ်နေလားတွေ့ပါပါငါကဘာပါတော့လေအနန္တပါဘာဟုတ်ကြလားသိကြပါလားသိကြပါဘူးမိကျုပ်ရှိတော့ဘာတွေ့လဲအနန္တပါပဲတွေ့တယ်ဆိုတော့သဘောကျပါလားဟာမင်းရေထဲမျောကြည့်ကြတော့ငါကိုဒီထဲပါရဲ့အဲကောင်းတဲ့မှာအတန်းရှာလို့မတွေ့ဘူးဒကာဓမ္မတို့အနန္တပါတဘာပါတဲ့မှာဘယ်ထဲမှာနာမပါဘူးဆိုတော့သိချာမှာသဘောကျလားကြီးကိုငါမြင်တယ်လို့ပြောရုံနဲ့ပြောဒီထဲမှာမပါဘူးမိကငါကြားတယ်လို့ပြောရင်လည်းပြောရုံနဲ့ပြောခန္ဓာငါးပါးနဲ့ကြားတာကငါပါရဲ့လားအဲ့တော့ဒီမှာဒိဋ္ဌိကပြုတ်ဘူးလားဒိဋ္ဌိပြုတ်တော့ဒိဋ္ဌိပါရံကောင်းဒိဋ္ဌိပါရံပြုတ်တော့ဒိဋ္ဌိအုပ်ချုပ်တဲ့ကံကောင်းလာအောင်လားဒါပြန်သနာဥပါရံကံမမလာဘဲနဲ့ဇာတိကရမရဏလာနိုင်မှာအဲ့ဒါဒိဋ္ဌိပြုတ်တာဒါပညာနဲ့ပြုတ်တာခဏကပြောတဲ့ဖြစ်ပြရှိရင်ပညာနဲ့ပြုတ်တာပညာနဲ့ပြုတ်တာကမျိုးပညာနဲ့အဲ့ဒါဘယ်အချိန်မဆိုတရားဓမ္မတို့မြင်တယ်ဆိုရင်ဘယ်လိုလုံးခဏခါပါကြားတယ်ဆိုရင်နမ်းတယ်ဆိုရင်စားတယ်ဆိုရင်ရတယ်ကောင်းတယ်ဆိုရင်ကြံတယ်တွေးတယ်ဆိုရင်အဲခဏခါပါကြည့်တယ်ခဏခါပါဖြစ်ပြတရားဒုက္ခသစ္စာတရားတွေကတဘာဝသာဖြစ်ရှုလို့ရှိရင်ဖြင့်နောက်ပရိစ္ဆာသမုပ္ပါပြတ်မပြတ်ဥက္ကမနောက်ပရိစ္ဆာသမုပ္ပါဒါဖြင့်တရားဓမ္မကိုဖြစ်ပြကပါသစ္စာလေရှိတဲ့ဉာဏ်ကငါခင်တာကသိသွားတော့သမှုပြတယ်သူသိသွားတယ်ကနောက်ခန္ဓာလာတယ်အပေလေးပါးခန္ဓာမလာတာကနိရောဓသစ္စာပထမနိဗ္ဗာန်ရတယ်လို့မှတ်ပါရှင်းမလားကဲယနေ့တော့ဒီရင်တော်ပါဦး